ျွန်မတို့ရဲ့အသက်တာကိုအတားကြီးတဲ့လူတယောက်မဖြစ်ဖို့ရတော့ဘလို့ကာကွယ်မလဲအထူးသဖြင့်အခုလိုကာလာမျိုးခက်ခဲတဲ့ကာလာမျိုးမှာလူတွေကကိုယ့်အတွက်ပဲကိုကြည့်ကြရတယ်ငါစားဖို့ငါနေဖို့တော့ငါမနေလို့နေရတာငါသူများကြည့်ပေးနိုင်မအောင်သူများတော့ငါမစိတ်ဝင်စားပေးနိုင်မအောင်ဆိုတော့ခက်ကာလာကြီးဖြစ်တယ်ဟောငါအစဉ်ပြေပြီးရောငါအမိုးလုံရင်ပြီးရောငါစားစရာရှိရင်ပြီးရောဆိုတော့ခက်ကာလာကြီးမှာကျမတို့ဘလို့အသက်ရှင်ကြမလဲဖခင်ကတော့ကျမတို့အတားကြီးစွာနဲ့အသက်မရှင်စေချင်ဘူးဖြစ်တယ်အာမင်ဖခင်ကကျမတို့ယေရှုခရစ်ကဲ့သို့အသက်ရှင်စေချင်ဒါဆိုရင်ကျမတို့လိုရမယ့်အရာပါတယ်နံပါတ်1အနေနဲ့ကျမတို့နေ့တိုင်းမှာငါဆိုတဲ့အရာတည်ဖို့လိုပြောပါဦးနေ့တိုင်းမှာငါတည်ရမယ်နေ့တိုင်းဖြစ်တယ်တခါတလေပဲမဟုတ်ချွတ်ယေရှုရတော့ငါတည်သွားဒါမဲ့လေတခါတလေမှာအဲ့ဇာတိကပြန်ပြန်ထလာနော်ဟိုတည်နေတဲ့အလောင်းကပြန်ပြီးထလာတယ်လို့ပဲအကျိုးလူတွေကဇာတိတွေကပြန်ပြန်ကြွလာတဲ့လူတွေရှိတယ်ဘာလဲနေ့တိုင်းမှာကိုဆိုတဲ့အရာတည်ဖို့ရန်အတွက်လို့ယေရှုကျမတို့အထင်မှာအသက်ရှင်လာဖို့ရန်အတွက်ကျမတို့တည်မရယေရှုကျမတို့ကိုအတူတူရှင်လို့မရကျမတို့ကတခါတည်းရမှာနော်ယေရှုကိုနေရာမပေးဘူးကိုကကြီးပဲဥဆောင်နေတာဖြစ်တယ်ငါ့ကိုမြင်စေခြင်းနဲ့ငါ့ကိုတွေ့စေခြင်းနဲ့သင်ကယ်လို့ငါဆိုတဲ့အရာတည်သွားပြီဆိုရင်တင်ကိုတင်ချင်းရောက်ဖို့ဆိုရတယ်စဉ်းစားတော့မှာမဟုတ်ဘာလို့လဲတင်စွာမှမရှိတော့တာအာမင်တင်လူတွေဝေဖန်နေကြရတယ်အပြစ်တင်နေခံစားမှာမဟုတ်ဘူးဘာလို့လဲတင်စွာမရှိတော့ဘူးဖြစ်တယ်ယေရှုပဲရှိရအာမင်ယေရှုကလူတွေစတွေးထွေးရင်လည်းခံတယ်ကျွန်မကတော့ယေရှုတည့်ရပြောတာဖြစ်တယ်ခါမကျွန်မကလူတွေအရင်ဝေဖန်ကြရတဲ့အတွက်ကျွန်မအကြီးကျယ်ငိုးပြီးယေရှုကိုတိုင်တယ်ကျွန်မကိုရောဘာလို့လူတွေကျွန်မကလို့ပြောတာလဲကျွန်မအရင်ဝမ်းနေတယ်ဖေကပြောတဲ့ခါမှာယေရှုကကျမကိုပြောတယ်ဆရာကြီးသူတို့မင်းကိုပြောတာမဟုတ်ငါ့ကိုပြောတာဖြစ်တယ်အဲ့ဒါကျမယေရှုပြန်ပြောတယ်ကိုရောပြောတာဘာဖြစ်လို့ကိုရောခံတာလဲကိုရောမခံနဲ့ကျမတို့ကလူစိတ်တဲ့မျိုးရှိရာဖြစ်တယ်ကိုရောပြန်ပြီးတော့အဲ့လူတွေကိုဖျက်ဆီးပါတခါလေးမှလေးကျမတို့ရဲ့အတ္တဘယ်လောက်ထိအောင်ဖြစ်လဲသိလားကျမတို့ဒုက္ခပေးတဲ့လူတွေသေတောင်သေစီခြင်းနဲ့စိတ်တည်ရှိရငါဖျားလူငါ့ကိုထင်သေးမယ်ဆိုတာမျိုးဟာအဲ့လိုမျိုးတွေတော့မလုပ်ပါနဲ့အာမင်အဲ့ကျမတို့ဖျားတခင်လဲအဲ့ဒီလူတွေဆုံးမရင်ဆုံးမမှာပါဒါပေမဲ့ကျမတို့စိတ်ထဲမှာတော့အဲ့လိုမရှိဖို့အရန်အရေးကြီးရယ်အာမင်အဲ့ကျမတို့ဟောလူတွေကိုတည်စေခြင်းနဲ့စိတ်တို့လူတွေကိုဖျက်ဆီးစေခြင်းနဲ့စိတ်တို့အဲ့ဒါတွေကတော့ကျမတို့ထဲမှာမရှိဖို့လိုအပ်တယ်ယေရှုကကျမတို့အဲ့အချိန်မှာဘာပြောလဲဆိုတော့ဇာရိုင်းမင်းမသိဘူးလားငါလူတွေစတွေးထွေးလိုက်ခံတယ်ငါလူတွေငေါက်ရိုက်နှက်တဲ့အရာတွေငါခံတယ်ယေရှုကသူ့လူတွေပြစ်တယ်ဆွဆွေးတဲ့အရာကိုခံနေတယ်။အယေရှုကလူတွေအပြစ်တင်လို့ထပြီးတောင်းကျမ်းမှာမဟုတ်။တင့်ကိုလူတွေအပြစ်တင်လာရင်တင့်ကိုပြောတာမဟုတ်ဘူးသူတို့ယေရှုကိုပြောတာ။ယေရှုကခံတယ်။ယေရှုကလက်ခံတယ်။ယေရှုရဲ့အမှုအရာပေါ်မှာအခုလောလောဆယ်တရားမစင်ရင်သေးဘူး။တရားမှာသူတရားစင်တဲ့နေ့ရောက်လာလိမ့်မယ်။အာမင်။အဲ့ဒီချိန်ထိစောင့်ပါ။ကိုယ်အတွက်ကိုမရှာနဲ့။ကိုယ်ဆိုတဲ့ငါဆိုတဲ့အရာသေးဖို့ရန်အတွက်လို့ရတယ်။နေ့တိုင်းမှာကားတိုင်းမှာကိုအသေးသက်ဖို့ရန်အတွက်လို့ရတယ်။အာမင်။ငါသေးမှခရစ်တော်ရှင်လို့ရမယ်။ပြောပါဦးငါသေးမှခရစ်တော်ရှင်လို့ရမယ်။ငါဘာလုပ်လဲဆိုတာပြချင်တဲ့စိတ်မရှိပါနဲ့။နော်။အဲ့တော့ငါဘာလုပ်လဲဆိုတာပြမယ်စားငါမရှိတော့ဖို့ရန်အတွက်နေ့တိုင်းစူးစမ်းပါ။ငါဘာလုပ်လဲဆိုတာစူးစမ်းပြီးပြမယ်အစားငါမရှိတော့ဖို့ရန်အတွက်နေ့တိုင်းမှာစူးစမ်းပါ။ငါဆိုရရင်မရှိတော့ဘူးရန်အတွက်ခရစ်တော်ကိုပဲပြချင်တဲ့နှလုံးသားမွေးမြူဖို့ရန်အတွက်လို့လေ။အားကြောင့်မလို့ယောဟန်ပြောတယ်ဗတ္တိဇံဆရာယောဟန်ငါမူကားဆုတ်ယုတ်ခြင်းရှိပါစေ။ထိုသခင်မူကားတိုးပွားခြင်းရှိပါစေ။တဘောကဘာလဲ။ငါ့ကိုလူတွေမမြင်တဲ့ကိစ္စမရှိခရစ်တော်ကိုပဲငါအထင်ကလူတွေမြင်ပါစေ။အာမင်။တင့်ကိုပဲလူတွေမြင်စေချင်တာလားခရစ်တော်ကိုတင့်အထင်ကနေဒုတိယအနေနဲ့ကျွန်တော်လိုရမယ့်အရာတစ်ခုကတော့အစီခံဆိုတဲ့စိတ်သဘောနဲ့ကျွန်တော်တို့လှုပ်ဆောင်မှုလို့ရတယ်။နေတိုင်းမှာအစီခံပါ။ကျွန်တော်တို့ကိုယ်ကိုအရင်မြင့်သွားပြီလို့ထင်ပြီးတော့ဟိုအလုပ်ဆိုလည်းမလုပ်နိုင်တော့ဘူးဒီအလုပ်ဆိုလည်းမလုပ်နိုင်တော့ဘူးဆိုတာမျိုးမထားဖို့လို့ရတယ်။အခုချိန်ထိကျွန်မအသေးစိတ်အလုပ်တွေလုပ်နေသေးပဲဖြစ်တယ်။ကျွန်တော်တို့အချို့အလုပ်တွေကိုငါအရင်မြင့်သွားလို့မလုံနိုင်တော့ဘူးလို့ထင်နေပြီဆိုအဲ့ကျမတို့စိတ်နှလုံးပြန်ဆန်းစစ်ဖို့လိုပြီဖြစ်တယ်။မအားလို့မလုံနိုင်တာတော့ဒါကတော့တကြောင်ပေါ့နော်။ဟဲ့မင်းငါအရင်နေနဲ့ငါအနေနဲ့မလုံသက်ဘူးဆိုတော့အဲ့ဒါအ
ไอ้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 ฉิชุก็เราจมเราตลอดเลยก็ซิซี้ตะมีผิดบะดูว่าดีเบเบเบบะลောက်ที่กูอ่ะเนี่ยเลยโหลดีอลุดีอ่ะนิ่งจะตัวละนิ่งจะได้อลุซอเบอลุมาไม่ชิวผิดพะยาตั้วโหลดได้อลุอาลงอ่ะตําโพชิอาเมนเราจมเราเยยาทูฤจองอสีคันโพยัดตันตัวราไม่ผิดပါซินี่จมเราเยอัตแยวยฤจองตัวละก็จมเราเยเนียจองตัวละก็อสีคันโพยันตัวยัดตันตัวราไม่ผิดပါซินี่นิ่งชะโพยันตัวไม่จ่องပါတဲ့နှိမ်ချတဲ့နေရာတိုင်းမှာယေရှုရှိတယ်။ယေရှုတဲ့နဲ့အတူတူလမ်းလျှောက်မှာဖြစ်တယ်။တတိယအနေနဲ့ကျမတို့အတ္တကြီးရဲ့တတ္တာတွေကနေထွက်လာဖို့ရန်အတွက်အရေးကြီးရဲ့အရာဘာလဲဆိုတော့ကိုယ့်ထက်သူများကိုအမြင့်မှာကျမတို့မြင်ဖို့ရန်အတွက်လို့။တခါလေးမှာကျမတို့ကလူတွေကိုကိုယ့်ထက်နှိမ်နေလို့ရဲ့အမြင်နဲ့မြင်တယ်။အဲကြောင့်ယေရှုကပြောတယ်ကိုကိုကိုထင်သင့်သည့်တိုင်းထက်လွန်၍မထင်နဲ့။ကိုကိုထင်တဲ့နေ့တိုင်းထလွန်ပြီးတော့ချွတ်ထင်တယ်။ကိုကအဲ့လောက်မဟုတ်ဘူး။သူများထက်ကိုအမြင့်မှာကိုကိုမြင်ထားတဲ့လူတွေရှိတယ်။ယေရှုရဲ့တရားမှာဥပမာပေးတယ်။ပွဲတစ်ခုသွားတယ်။အဲ့ဒီပွဲမှာလူတွေကနော်ကိုအမြင့်မှာခေါ်မထိုင်မဲနဲ့သွားမထိုင်နဲ့တဲ့။အဲ့ဒါဆိုရင်သင်ပြန်စင်းမှာလို့ပြောလိမ့်မယ်။အဲ့ဒီနေရာသင်တော့မဟုတ်ဘူးလို့ပြောလိမ့်မယ်။ဒါပေမဲ့သင်ဟာအနေမှာထိုင်နေဆိုရင်တော့ပွဲရှင်ကလာပြီးတော့သင်ကိုလာပါဒီနေရာမှာအမြင့်မှာလာထိုင်ပါလို့သင်ကိုခေါ်လိမ့်မယ်။ไอ้ปวยชันไม่ดูเลยพยาธิเพ็ดน่ะพยาธิก็แหน่งชาได้ลูกโกชี้เหมี่ยวมั้ยชี้เหมี่ยวได้ลูกโกเปลี่ยนแหน่งชามั้ยเออพยาธิနိုင်ငံတော်ရဲ့ညရာมาဖြစ်တယ်အဘေးဘွဲ့มาပါจินလဲแหน่งชาได้ลูกอ่ะชี้เหมี่ยวခံရမယ်อาเมนชี้เหมี่ยวได้ลูกอ่ะโกโกชี้เหมี่ยวได้ลูกอ่ะแหน่งชาခံရမယ်အသူများကိုကျမတို့မြင်တဲ့အခါမှာအမြဲတမ်းမှာကိုတနေနေလို့မမြင်မင်းနဲ့ကိုထက်ตาတယ်လို့မြင်ဖို့လူโอ้ตู้โอพยาธิသုံးတယ်ตู้ဟာတံပိုးရှိတယ်သူသူ့ကိုငါတံပိုးထားဖို့လိုတယ်လူတွေကငါအသုံးချစရာလို့မမြင်ဘူးလူတွေကငါတံပိုးထားရမယ့်သူတွေဖြစ်တယ်မြင်ဖို့ရန်ကိုသိကိုအရေးကြီးတာဖြစ်တယ်အာမင်အကျွန်တော်တို့စိတ်နှလုံးမှန်နေဆိုရင်ဖခင်အလုံးလုံးလူရတယ်အသက်တာဖြစ်လာလိမ့်မယ်ကျွန်တော်တို့စိတ်နှလုံးမှန်နေဆိုရင်ဖခင်ကြီးမားတဲ့ဘုန်းတော်ကျွန်တော်တို့အားဖြင့်ထင်ရှားမှာဖြစ်တယ်ကျမတို့ရဲ့စိတ်နှလုံးကောင်းစားဖို့ရန်အတွက်ဖခင်အလိုရှိတယ်။တန်ရှင်သောဝိညာဉ်တော်နေ့တိုင်းမှာပြုပြင်နေတာဖြစ်တယ်။အာမင်။အဲ့ကျမတို့ရဲ့နှလုံးသားတွေပြုပြင်ရအောင်။